မရပူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာမြို့ဝန်သားကြီးကိုချင်းအဘိဓမ္မာအပိုင်း29မုဒိတာကြောင့်ပြည်စုံကြွယ်ဝချမ်းသာသူမျိုးကိုမြင်ရကြားရသောအခါဝမ်းမြောက်ခြင်းသဘောတရားသည်မုဒိတာသည်ထို့ကြောင့်ဝမ်းသာမုဒိဟုဆိုခဲ့ပေသည်ကျောင်းဝံဥစ္စာစီစဉ်ဂုံတိမ်ဘက်ဖြစ်စေအမျိုးအစွေအစင်းကျမ်းမာခြင်းပညာတက်ခြင်းစသည်တို့တွင်တမျိုးမျိုးဘက်ကဖြစ်စေတံပတ်တိစိုက်နေသူကိုမြင်ရကြားရသောအခါအဘိဇာအိတ်သာအာကြည့်သူတို့၌မတရားလိုခြင်းမူမနာလိုမူမစားရသည့်အမဲသဲနှင့်ပတ်လိုမူစသောအယုတ်တမာတရားတွေဖြစ်တတ်သောလဲစိတ်ထားဖြူလွင်သူတော်စင်တို့၌ကတော်ပါပြီတယ်တော်ပါပြီတယ်ဒါလူဒါလူရှေ့ကောက်မှုကြောင့်ယခုလိုချမ်းသာတာပါဘဲဟုမုဒိတာအစစ်ဖြစ်နိုင်ကြပါသည်မုဒိတာအတုတရံတခါ၌ကမိမိနှင့်ဆက်သူတို့တံပတ်တိဆိုင်နေသည်ကိုမြင်ရ၍ဝမ်းသာအာရဖြစ်တတ်ကြသည်ထို့ဖြစ်ကမုဒိတာနှင့်စင်တူယိုမာတဏှာလောဘမကင်းသောနှစ်သက်ချင်းပီတိတောမနတများသည်နဲ့တဲ့ယုံတွင်သာမကအလွန်မင်းအာရလှ၍မျက်ရည်ပင်ကျလာတတ်ပါသည်သည်ဤကဲ့သို့ဖြစ်ခြင်းကိုမုဒိတာအတူဟုမှတ်ပါသို့သောထို့သို့ဖြစ်တိုင်းလဲမုဒိတာအစစ်မဟုတ်ဟုမဆိုလိုအခါများစွာပင်မုဒိတာအစစ်လည်းဖြစ်ပါပေလိမ့်မည်ဥပိ္ခာအကြောင်းတရဝါတို့အပေါ်၌လှစ်လူရှုခြင်းသဘောသည်ဥပိ္ခာသည်ထို့ကြောင့်ရှုသည့်လှစ်လျူပိက္ခပြုလောဟုဆိုခဲ့သည်ဤဥပိ္ခာကိုအဘိဓမ္မာကျမ်းများ၌တထရမစ္ဆတတစေတသိက်ဟုခေါ်သည်လှစ်လျူရှုဟုသည်မေတ္တာကဲ့သို့ချစ်လည်းမချစ်ဂိယုဏကဲ့သို့တဏှာလည်းမတဏှာမုဒိတာကဲ့သို့ဝမ်းလည်းမမြောက်ဒေါသကဲ့သို့မုန်းလည်းမမုန်းပဲမကောင်းလည်းသူကံကောင်းလည်းသူကံဟုကမ္မတကာချထားခြင်းသည်ကံမမိမိပြုရသောကံသာတက်ကမိမိဥစ္စာဖြစ်သည်ဟုသဘောထားခြင်းယခုကာလ၌ပြောဆိုဆုံးမ၏မရသောတပည့်သားသမီးများကိုလှစ်လူရှုထားသည်ဟုပြောကြ၏ထို့သို့လှစ်လူရှုခြင်းကတပည့်သုံးမုတ်သားသမီးကိုစိတ်၌မထဲ့၍မစင်စားတော့ဘဲကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေနေခြင်းလိုနေပါစေဟုပစ္စလက်ခတ်ထားခြင်းသည်ထိုပစ္စလက်ခတ်ထားခြင်းသည်ဤနေရာ၌ပြနေသောဥပိ္ခာမျိုးမဟုတ်ဥပိ္ခာ၏လှစ်လူရှုခြင်းကစိတ်ထဲမှထဲ၍စဉ်းစားပါသည်သူရတွင်အမုန်းဘက်သို့လည်းမရောက်စေအချစ်ဘက်သို့လည်းမရောက်စေဘဲအလေအလတ်စိတ်ထား၍ရှုစားနိုင်သောသဘောသည်ဤဥပိ္ခာသည်တာမန်လူတို့၌ဖြစ်နိုင်ပါ၏ဇံရောင်ရှုသောဥပိ္ခာကမေတ္တာဂိယုဏမုဒိတာတပါးပါးဖြင့်တရားပေါက်ပြီးသူ၌သာတိုးတက်အားထုတ်မှဖြစ်နိုင်ပါသည်ပြမစုတရား၄ပါးဤပြခဲ့သောမေတ္တာဂိယုဏမုဒိတာဥပိ္ခာ၄ပါးကိုပါဠိလိုဓမ္မဝိဟာရမြမလိုပြမစုတရား၄ပါးဟုခေါ်သည်ပြမမြတ်သောဝိဟာရနေခြင်းတရဝါတို့အပေါ်၌မေတ္တာပွား၏ဖြစ်စေဂိယုဏမုဒိတာဥပိ္ခာတို့တွင်တဘာဘာပွား၏ဖြစ်စေနေခြင်းသည်မြင့်မြတ်သောနေခြင်းဖြစ်သည်ဟုဆိုလိုသည်သူကဲ့သို့ပွားများ၏နေထိုင်ခြင်းသည်ဒေါသစိတ်အဘိဇ္ဇာအိတ်တာစိတ်တို့ဖြင့်နေခြင်းကဲ့သို့၆၆တွေ့တွေ့မဟုတ်ပဲဆူဆူပြေပြေရှိနေသောကြောင့်ဂျမဆိုးဟုခေါ်ဟန်တူသည်အချို့ကဂျမစရိယဟုသောပါဠိကိုဂျမဆိုးဟုမြန်မာပြန်ထားကြောင်းပြောကြ၏မေတ္တာပွားမေတ္တာစိတ်ကိုမိမိတန်တန်၌အထက်ထက်ဖြစ်စေနိုင်လျင်မိမိမှာမေတ္တာစိတ်တွေတိုးပွားများပြားနေဤသို့မေတ္တာစိတ်တွေတိုးစီပွားစီများစီခြင်းကိုမေတ္တာပွားသည်ဟုခေါ်၏ပွားစီ၌စေကိုဖြုတ်၍မေတ္တာပွားဟုခေါ်ကြသည်ဟုလိုမေတ္တာပို့တစုံတစ်ယောက်ကိုရည်မှန်း၍ချမ်းသာပါသည်အာယုံပြုနေသောအခါမိမိမေတ္တာသည်ထူထူနှင့်ဆက်သွယ်လျက်ရှိထိုအခါမိမိမေတ္တာကိုထိုသူအထံရောက်အောင်ဥနေတကဲ့သို့ဖြစ်သောကြောင့်မေတ္တာပွားစီခြင်းကိုပင်
မေတ္တာပို့သည်ဟုယခုကာလသုံးဆွဲကြသည်အများသုံးနေသောမေတ္တာပို့နည်းပါဠိတဗေတ္တာအဝေယဟွန်တုအပြာပဇာဟွန်တုအနိကဟွန်တုဒုက္ခိအတ္တနံပရိဟရန္တုမြမ1တရဝအလုံးဘေးရန်ကင်းကြပါစေ2ဒုမနတကင်းကွာစိတ်ချမ်းသာကြပါစေ3ဒုက္ခကင်းကွာကိုယ်ချမ်းသာကြပါစေ4ချမ်းသာခြင်းရှိ၍မိမိကိုယ်ကိုအသက်ရှင်အောင်ဆောင်ရွက်နိုင်ကြပါစေအမှန်မေတ္တာပူနည်းတရဝအများကိုဖြစ်စေတယောက်ယောက်ကိုဖြစ်စေရည်စူး၍ထိုသူစီးပွားချမ်းသာကိုလိုလားမှသာထိုသူအထံသို့မေတ္တာပို့ရာရောက်၏တွေးခြင်းအားတွေးကြံ့ကြံ့ကြံပြီးလျင်မိမိနှုတ်တဲ့ရနေသောအဝေယဟွန်တုစသည်ကိုရွတ်ဆိုနေတော်လဲအမှန်မေတ္တာပို့ရာမရောက်ထို့ကြောင့်မိမိနားလေသောဆိုလိုရင်းအိဗံမှာမိမိစိတ်မှာပေါ်မလာသောပါဠိဖြင့်အဝေယဟွန်တုစသည်ဆို၏ပို့ခြင်းထက်မြမလိုပို့ခြင်းကသာလိုရင်းကြပွဲရှိပြီထို့ကြောင့်မိမိမေတ္တာပို့လိုသူနာမည်သွင်းပြီးလျင်ငါဤမိခင်သည်ဘေးရန်ကင်းကွာစိတ်ချမ်းသာ၍ကိုပါခန့်ကြံလွန်ရွှင်လန်းလျက်ချမ်းမြေတာချူမိမိကိုလျင်အသက်ရှိအောင်ရွတ်ဆောင်နိုင်ပါစေဟုစိတ်ပါလက်ပါရွတ်ဆို၍ပို့တင်သည်ဖခင်ကိုပို့ရ၌ငါဤဖခင်သည်ဆရာကိုပို့ရ၌ငါဤဆရာသည်ဟုပြောင်းလဲ၍ဆိုပါတရဝအားလုံးကိုတင်ကြွေပို့ရ၌တရဝဟုသမျှဟုဆိုပါဤနီကပါဠိတိုင်းတည်းရဲ့မြန်မာပြန်ခြင်းသည်ဤပုံဤကိုရှေသေးသည်ဟုထင်လျင်လဲငါဤမိခင်သည်ဘေးရန်ကင်းကွာကျမ်းမာချမ်းသာပါစေငါဤဖခင်သည်ဘေးရန်ကင်းကွာကျမ်းမာချမ်းသာပါစေငါဤဆရာသမားတို့သည်ငါဤဆွေမျိုးတို့သည်စသဖြင့်ဆို၍စိတ်ဝင်စားစွာဖြင့်ပို့ကြပါလေဂယုဏပုံဤဂယုဏဤသဘောကဆင်းရဲနေသူကိုမြင်ရကြားရသောအခါထိုဒုက္ခမှလွတ်စေလိုခြင်းကဲစေလူချင်းသဘောဖြစ်ထို့ကြောင့်ဂိယုဏပို့ရ၌ပါဠိလိုဒုက္ခမောဇန်တုမြမလိုယခုရောက်ရှိနေသောဒုက္ခမှလွတ်မြောက်ကြပါစေဟုပို့ရသည်ဆင်းရဲဒုက္ခမှလွတ်မြောက်၍ချမ်းသာသို့ရောက်စေလူချင်းသာဂိယုဏအစဖြစ်ဆင်းရဲခြင်းတူပါစေတော့ဟုသဘောဖြင့်ဉာဏ်မြန်သေးပါစေဟုတချို့ဆုတောင်းခြင်းကဂိယုဏပို့ရမရောက်သည့်အပြင်ဗျာပါဒဒုစရိုက်ပင်ဖြစ်သည်ဤဂိယုဏလည်းစိဉ္ဇသူကိုစိတ်မှန်း၍ပို့မှသာဂိယုဏအစစ်ဖြစ်သည်နှုတ်မှရနေ၍ဒုက္ခမောဇန်တုဟုဆိုယုံမျှဖြင့်ဂိယုဏမဖြစ်နိုင်ပါမုဒိတာပုန်ဤမုဒိတာဟုသည်ချမ်းသာနေသူကိုမြင်ရကြားသောအခါဝမ်းမြောက်ဝမ်းသာဖြစ်ခြင်းသူရရှိနေသောစိစိန်ချမ်းသာမှလက်မလွတ်စေလိုခြင်းသည်ထို့ကြောင့်မုဒိတာပို့ရ၌ပါဠိလိုယထာလတ္တတံပတ္တိတောမာဝိကဇန်တုမြမလိုရရှိနေသောစိတ်စိတ်မှလက်မလွတ်ပါစေတည်းဟုပို့ရသည်ဤမုဒိတာလည်းချမ်းသာသူကိုမြင်ရကြားရ၍ဝမ်းမြောက်စွာပို့မှမုဒိတာအစစ်ဖြစ်နှုတ်မှအလွတ်ရ၍ယထာလတ္တတံပတ္တိတောမာဝိကဇန်တုဆိုုံမြဖြင့်မုဒိတာမဖြစ်ပါဥပိ္ခခပုနိဥပိ္ခခပုရ၌ပါဠိလိုကမ္မတကာမြမလိုကံသာလျင်ကိုယ်ပိုင်ဥစ္စာရှိသည်ကောင်းလဲသူကံဆိုးလဲသူကံဟုပို့ရသည်ဆိုလိုရင်ကငါကချမ်းသာအောင်မြတ်တာပို့တော်လဲသူကံရှိမှချမ်းသာမည်ငါတနာတော်လဲသူကံရှိမှဒုက္ခကလွတ်မည်သူချမ်းသာနေသည်ကိုငါကဝမ်းမြောက်၍ဤစည်းစိမ်ချမ်းသာမှမလွတ်စေလိုတော်လဲသူကံရှိမှဤစည်းစိမ်နှင့်ဤအသက်မြဲနိုင်မည်သို့ဖြစ်၍ငါကြောင်ကြစိုက်ဖွယ်မလိုကံမတကားပဲဟုဆိုလို၏အချုပ်မှတ်ဖွယ်ဤမြတ်သာသောဗြမစုတရား၄ပါးသည်တစ်ပါးနှင့်တစ်ပါးတရားတို့အပေါ်အာယုံပြုပုံခြင်းမတူကြခြင်းမြတ်သာသည်တရားကိုချစ်စရာအနေထားဖြင့်အာယုံပြု၏ဂိယုဏကတနာစရာအနေအားဖြင့်လည်းအာယုံပြု၏မုဒိတာကဝမ်းမြောက်စရာအနေအားဖြင့်လည်းအာယုံပြု၏ဥပိ္ခခမှာခလူရှုစရာအနေအားဖြင့်အာယုံပြု၏ထို့ကြောင့်တရဝအများကိုဖြစ်စေတယောက်ယောက်ကိုဖြစ်စေတစ်ချိန်တည်း၌
ရမစိုးလေးပါးလုံးကိုအာယုံပြု၍မဖြစ်နိုင်သူဖြစ်၍တကယ်ဆုရှအောင်ပြုရ၌မေတ္တာပို့ဖြစ်လျင်မေတ္တာံပါအောင်အဝေယာဟွန်တုမဆာ၍ဒုက္ခိအတ္တနံပရိဟရံတုတိုင်အောင်လေးမျိုးကိုပါဠိလိုဖြစ်စေမြန်မာလိုဖြစ်စေအသုံးပြုရသည်ထို့သူဂိယုနာစသည်တို့ကိုလည်းသူနှင့်ဆိုင်ရာပါဠိလိုသို့မဟုတ်မြန်မာလိုဆို၍ပို့ရသည်တကယ်ဆုရှအောင်ပို့ခြင်းမဟုတ်ဘဲမိမိရနေခြင်းကိုရွတ်ဆိုနေခြင်းတပိတ္တာမှာစ၍ကမ္မတကတယံယုစတောလေအထူးစစ်စစ်ဖွယ်မလို့တော့ပါတို့ရတွင်ယခုကဗုဒ္ဓဘာသာဝင်ဆိုသူတို့ဤဘာသာရေးအလုံးများ၌ဝိจิตန်းကြီးလောက်သူတွေများရကဘာသာရေးလေးစားသောနောင်လာနောက်သားတို့ကစနစ်တကျဖြစ်အောင်ပြုပြင်ထိုက်ကြပေသည်ပိုင်း29ပြီ